ကဲဆရာတို့တွေအခုအခန်းရဲ့နော်အခန်းတွေရဲ့ area လေးတွေဆရာတို့တွက်ကြည့်အောင်နော်ဒါဆိုအခန်းရဲ့ area တွေတွက်ဖို့အတွက်နည်းတွေအများကြီးနော်အခုဆရာတို့တစ်ခုချင်းစီနည်းနည်းလေးရှင်းပြပြနော် area တွက်ချင်းအခုဒီမှာကြည့်ဒီပုံလေးကိုကြည့်အောင်နော်ဒီမှာဆရာတို့ကဒီအခန်းရဲ့ area ကိုတွက်ချင်တယ် okay အခန်း area တွက်ချင်တယ်ဆိုတော့ချင်းတရားတစ်ခုဒီဆရာတို့က dimension ရှိရင်တော့ဆရာတို့ကဒီမှာလေဒီဘက်မှာ dimension တွေရှိတယ်တွေ့လားအဲ့ dimension တိုင်းဆရာတို့ကပါလဲအလျားနဲ့အနံ့မြောက်လိုက်ရပြီလေကဲဒါပေမဲ့ဆရာတို့အဲ့ dimension ကိုမကြည့်ဘဲနဲ့ဆရာတို့တွေကလုပ်လို့ရတဲ့နည်းတွေရှိတယ်ဘာလို့မှလဲเนาะ keyboard ကနေပြီးဆရာတို့ဒီမှာကျန် area command ကိုရိုက်ထည့်လိုက်เนาะ area ရဲ့ area ပြီးရင် enter နှိပ်ပြီးတော့သူ change တွေပါတယ် area တွက်မဲ့ဆိုရဲဘာတွေလောက်ခိုင်းလဲ first corner point နေလိုက်ထောက်ခိုင်းတယ်လေအဲ့ဒါဆိုလွယ်လွယ်လေးပါပဲ point ထောက်ပေါ့ဒီမှာလေဒီကောင်လေးเนาะဒါအကိုက area တွေမှတ်ထားပါအများပြင်အတွင်း area ကိုပြောတာပါအဲ့ဒါဆိုဆရာတို့ဒီမှာ click နှိပ်မယ်ပြီးလို့ရှိရင် next point ဟုတ်တယ်เนาะသူက next point ဆိုတော့ next point ကိုနှိပ်မယ် click နှိပ်မယ်နောက်တစ်ခါ next point ဟောထပ်နှိပ်မှာပေါ့เนาะနောက်တစ်ခါ next point ဟောဒီလိုမျိုး close ဖြစ်သွားရင်ရပြီလေတွေ့လားเนาะဆရာတို့ဒါလိုချင်တဲ့ဟာရ okay next point ပြီးလို့ရှိရင်ဗာလဲထပ်မလုပ်တော့တခါကျရင်ဒီဘက်ထိတာလုံးစရာမလိုပါဘူးတဲ့ဒါ close လဲအခုဒီမှာဗာဖြစ်နေလဲ close ဖြစ်သွားပြီเนาะ close ဖြစ်သွားပြီဆရာတို့ကဗာလဲ enter နှိပ်လိုက်တာနဲ့ရပါပြီเนาะ enter နှိပ်တာဟောဒီမှာတွေ့လား enter နှိပ်တဲ့နဲ့ဒီကောင်ရဲ့အခန်း area တွေဘယ်လောက်လဲ13348 square inches ဟောဒီမှာတစ်ခါတရံကြရင် inches နဲ့ပြောတော့ဆရာတို့ကဗာလဲ square feet နဲ့လဲသူ့အောင်လို့ automatically ဗာလဲပြောပေးရနော်နောက်ပြီးကြတော့ဗာဆိုတဲ့ parameter လဲပြပါရနော်အဲ့ဆိုဆရာတို့ကဒီမှာတွေ့လားနော်ဗာဘယ်လောက်လဲမှတ်ထားပါ13348နော် okay အဲ့လားလေးကိုဆရာတို့ကမှတ်ထားမယ်ဒါကဘာလို့လာလဲဆိုရင်ဒီ command ကနေပြီးတော့ area နဲ့လောက်တာနော်ဒါဆိုဒီကောင်လေးဒီမှာဒီကောင်လေးဖွင့်ထားလိုက်ပါနော်လွယ်လွယ်လေးပဲเนาะဒါ13348နဲ့တကယ်လို့ဒါကဆရာတို့ command ကတော့တွားတကယ်လို့ command မတွားလို့ရှိရင်လေတဲ့ဆရာတို့ home tag ကเนาะ utility panel ထဲမှာလည်းဒီမှာလေး mesh ဆိုတာရှိတယ်တွေ့လားအဲ့ mesh ကို down area လို့ချတယ်ဟောဒီမှာတွေ့လား area ပဲအတူတူပဲเนาะတွေ့လား mesh တဲ့ area ပေါ့နော် click တာနဲ့ချလိုက်ထိုနည်း၎င်းမဲ့သူလည်းအဲ့တိုင်းပဲဆရာတို့ကတနည်းအားဖြင့် area ကိုနှိပ်တာနဲ့အတူတူပဲပေါ့သူလည်းအဲ့တိုင်းပဲ first corner ပဲပေါ့ဥပမာ click ထိုနည်း၎င်းမဲ့လေပြီးရင် enter နှိပ်ချလိုက်အတူတူပဲဆိုလားဘယ်လောက်ပဲလဲ13348ပဲလေအပေါ်ဟာနဲ့အတူတူပဲနော်ဒီကောင်ကြီးကိုဆွဲချလိုက်ဟုတ်တယ်နော်အဲ့ဒါဆိုဆရာတို့က area ကိုဗာလဲဆိုရင်နှစ်မျိုးအောင်တက်လို့ရဟုတ်တယ်နော်တခုက area နဲ့နောက်တစ်ခါဒီမှာကြည့်ဒီ mesh ကနေပြီးတော့တွားတန်းနေကြတယ်ဒီမှာအတူတူပဲနော်13348ဒီမှာလဲ13348ပဲနော် okay ဒါကဆရာတို့ကဘာလို့ဒါလဲ area ကိုတနည်းအားဖြင့် dimension မပြလဲယုံကြည်နဲ့ command ကနေ area ရိုက်လို့ရတယ်လို့ utilities panel တွေကနေပြီးတော့ mesh နဲ့လဲဆရာတို့ကဘာလို့လို့ရလဲလုပ်လို့ရတယ်နောက်တစ်ခုဒါပဲเนาะဒီနေရာလေးပဲတွက်မယ်အဲ့နေရာလေးတွက်မယ်ဆိုတော့နောက်တစ်ခုကျတော့ဆရာတို့ကဘာလဲဆိုလို့ရှိရင် calculate ဆိုတဲ့เนาะ calculate command ဆိုတာရှိတယ်เนาะအဲ့ calculate command ကျတော့ဂျင်းနေတယ်အလျားနဲ့အနံနဲ့သိထားမယ်အဲ့ဒါဆရာကဒီမှာဘာလို့ပေးထားလဲဆိုတော့အလျားနဲ့အနံကိုဒီမှာအဖြူရောင်လေးနဲ့ဟုတ်နော်အဖြူရောင်လေးကဒါ inches ကိုဖွဲ့ထားတာဆရာတခါလေးလုပ်ပေးထားနော် inches နဲ့ဒီမှာဒီကနေဒီကိုတနည်းအားဖြင့်94တခုရှိမယ်142တခုရှိမယ်နော်对လားခုနဒီ area နဲ့အတူတူပဲနော်ဒါဆို dimension ပေါ့ပြောချင်တာ dimension ကတကယ်လို့လက်မနဲ့တိုင်းတာဆိုရင်အဲ့ဒီနှစ်ခုကိုလည်းမြှောက်လို့ရလေကဲမယုံရင်ဆရာတို့မြှောက်ကြည့်ပါလဲဆိုရင် command ကနေပြီး CAL ဒါ calculator ပဲနော်ဆရာ calculate လုပ်တဲ့သဘောပဲ enter နှိပ်ချလိုက်ပြီးလို့ရှိရင် expression မှာဆရာတို့ကငယ်တော့လိုမျိုးအလျားနဲ့အနံနဲ့မြှောက်မလဲဘယ်လောက်လဲ142 keyword နဲ့142နောက်ပြီးကြတော့အမြောက်ဒီမှာအမြောက်ကnumlock မှာရှိတဲ့เนาะအမြောက်သင်္ကေတเนาะ cross မဟုတ်ဘူးเนาะအဲ့ဒါလေးသတိထားပါပြီးလို့ရှိရင်ဘယ်လောက်လဲ94 94နဲ့မြှောက်လိုက်ရုံပဲ enter နှိပ်ချလိုက်ဘယ်လောက်ပဲလဲ13348ပဲဒီမှာတွေ့လားเนาะအတူတူပဲတွေ့လားเนาะကြိုက်လို့တက်လို့ရအောင်เนาะဒါဆိုဆရာတို့က area တွက်တဲ့နည်းပဲဒီမှာကျတော့ तू ကexpression က calculator ဒီဆရာတို့ကကဏ္ဍမဲ့လုပ်တဲ့အတွက်ကြောင့် unit ကတော့ပြတ်မှာမဟုတ်ဘူးเนาะဟိုကောင်တွေကျတော့ဆရာတို့ကသူ့မှာရှိတဲ့ default unit เนาะဆရာပြန်ပြောပြပေးမယ် UN ကိုနှိပ်လို့ရှိရင်သူ့ default unit က inches ဖြစ်နေတော့ square inches နဲ့လုပ်ပေးတယ်နောက်တစ်ခါ feet ပါတနည်းအားဖြင့်ပြောင်းပေးတယ်เนาะ square feet ပါပြောင်းပေးတယ်အဲ့ဒါလေးအမှတ်တယ်เนาะဒါကဆရာတို့ဒီနေရာရဲ့ area လေးကိုကြည့်လားနောက်တစ်မျိုးဟုတ်ပြီဒီနေရာ area ပဲဟောဒီ area မှာဒီ area လဲထုံနေလကောင်းမဲ့ဆရာတို့ဒီမှာလေတွက်လို့ရတယ်တော့ခုနအရင်တိုင်းပဲတွက်မယ်လေ area ကဲနှစ်မျိုးသုံးမျိုးလုပ်ကြည့်မယ်เนาะ okay ဒီ point ပေါ့တတောင်းเนาะpoint နေနှိပ်လိုက်အောင်ပဲလေ okay เนาะဒါ close ဖြစ်သွားရပြီ okay ဒါကိုလိုချင်တဲ့ဟာရရင်ပြီး enter နှိပ်လိုက်ဘယ်လောက်လဲမှတ်ထားပါ
5395ဟုတ်ပြီဒါကတနည်းတကယ်လို့မဟုတ်ဘူး utility ရဲ့ panel ထဲမှာ area ပဲရတယ်ကြိုက်တဲ့နေရာပဲလှုပ်ပါ close ရင်ဖြေရော click ပါပဲ okay ပြီးရင် enter နှိပ်လို့ရှိရင်ဘယ်လောက်ပဲဆိုလား5395ပဲเนาะတွေ့လားရေးလဲမှတ်တယ်နော်ဒါကဆရာတို့တနည်းအားဖြင့် area ပဲနောက်တစ်ခုဒီမှာထူးဆန်းတာကတခါတရံကျရင်ကိုယ့်ရဲ့room ရဲ့ area ကို hash နဲ့ပြထားတယ်ဆိုရင်တော့တဲ့အလွယ်တကူလုပ်လို့ရတယ်တဲ့အဲ့ဒါဘာ command လဲဆိုတော့နောက်တစ်ခါပါလေ list ဆိုတာရှိရနော် list list command ဆိုတာရှိတယ် list ကို enter နဲ့ချလိုက် enter နဲ့ပြန် list လုပ်ချင်တဲ့ object ကိုရွေးခဲ့ဆရာဒီကောင်ရွေးချလိုက်ပြီးလို့ရှိရင် enter နဲ့လို့ရှိရင်ဘာထူးကြလဲကြည့်အောင်ဒီမှာကျန်တွေ့လား list နဲ့ပတ်သက်တဲ့ဟာမှာဒီကောင်မှာလည်းဘာပါလာတွေ့လား area ပါလာနော်အတူတူပဲနော်တွေ့လားနော်ဒီနေ့ပဲပါလဲ5395ပဲ square inches ပဲတွေ့လားနော်နီးတွေကအများကြီးနော်ဒါတော့ကိုပေါ်မူတည်တယ်နော်ဒါက list နဲ့ကြည့်ရင်လည်းဗာလဲ area ကိုတွက်လို့ရတယ်တဲ့နော်နောက်တစ်ခုဘာလို့လို့ရတယ်ဒီလားဆရာတို့ကဟိုပါဗောနော်ဒီဘယ်လိုခေါ်မလဲ property window ကိုဖွင့်ချလိုက် property window ကဆရာတို့ control 1နဲ့နှိပ်လို့လည်းရတယ်လေဟုတ်လား control 1နဲ့နှိပ်လိုက်နှိပ်လို့ရှိရင်ဒီမှာဒီ hash ကို click နှိပ်ချလိုက်အဲ့ hash ကို click နဲ့ရင်သူ့မှာ hash ကဟာမှာဘာပြပေးရတယ်ဒီမှာနော် geometry မှာတွေ့ရနော် geometry မှာဘာပြပေးလဲ area မှာတွေ့လား5395 square inch ပဲနော်အတူတူပဲနော်ကြိုက်တဲ့နေရာသုံးလို့ရပါတယ်အဲ့လားဆရာတို့ရဲ့တနည်းအားဖြင့် area တွက်တဲ့နေပဲကဲနော်ဟုတ်ကဲ့ကဲနောက်တစ်ခုစဉ်းစားကြည့်အောင်ဒီမှာအကျယ်ဆုံး area လေဒီ area ဒီလိုသွားမယ်ဒီလိုကွတ်ပေါ့နော်ဒီနေရာလေးတွေ boundary ပေါ့အဲ့ဒီ area ကိုတွက်မယ်ဆိုလို့ရှိရင်လည်းဘယ်လိုလုပ်မလဲဆိုတော့အဲ့ဒီကောင်လေးဆရာတို့ခုနက area command နဲ့ပဲလုပ်ကြည့်လို့ရပါတယ် area enter point တွေကိုတခြားလိုက်ခောက်ပါ click ဒီကစပြီနော်ဒီမှာ click နော်ကိုလိုချင်တဲ့ area ကို click အရမ်းမိုက်ပါတယ်ဒီမှာကျတော့ဟို၄တောင်နေမှုတ်တဲ့ကကျတော့ဆရာတို့တွေကဒီလိုတွေလိုက်ခောက်နော် okay သူ့ရဲ့ point တွေ end point တွေလိုက်တာခောက်ပါဟောအဲ့လိုမျိုးကြရင်ဒီကောင်ပို့ပြီးအသုံးဝင်တယ်လေအဲ့မှာကြရင်တွေ့လားဒီမှာသွားမယ် point လိုက်ခောက်မယ် okay ဒီမှာပြီးသွားပြီလေဟုတ်တယ်မလားပြီးသွားပြီဟုတ်တယ်နော်ပြီးလို့ရှိရင်ဒီမှာပြလဲဆုံးလဲရတယ်ဒီတိုင်းလေးထားပြီးတော့ enter နှိပ်ချလိုက်လဲရတယ်မှတ်ထားပါဘယ်လောက်လဲ3384ဟုတ်တယ်နော်3384မှတ်ထားနော်ဆရာတို့က3384ရှိတယ် okay နောက်တနည်းအဲ့ဒါဆရာတို့ကနောက်တနည်းကဘာလဲဆိုတော့ measure ထဲမှာပဲရှိတယ် area နဲ့ကိုဘေးကပဲနှိပ်နေနော်အမကြီးဒီကနေဆရာနှိပ်လိုက်မယ်ဒီ point တွေပဲเนาะသူပြောတယ် specify next point တွေပဲเนาะသူအောင်လူ33ခွန်အဲ့ဒါရပါတယ်အပေါ်ပြန်ကြည့်လို့ရပါတယ် click နှိပ်မယ်ပြီးရင်ရေးရနှိပ်သွားเนาะ close ဖြစ်သွားရင်ပြီးပြီလေဟုတ်တာဒီကောင်သွားမယ်ဒီ point သွားမယ်ဒီလိုသွားမယ်မှတ်တယ်เนาะမဟုတ်လားဒီလိုသွားမယ်ဒီလိုသွားမယ်ပြီးသွားပြီလေဒီဘက်သွားလို့လည်းရပါတယ်ရပါပြီဆယ်တို့ဒီတိုင်းပဲထားလိုက်လို့ရပါတယ်ပြီးရင် enter နှိပ်လိုက်ဘယ်လောက်လဲတွေ့လား3384အတူတူပဲเนาะ square inches ဒါကပုံမိုက်တယ်နော်ဒီကောင်တွေကဒီလိုမျိုး quick white ရင်တော့ဒါကကိုကတခါတရံကျရင် area ကိုတွက်ရတာနည်းနည်းလေးခက်နေလို့ရှိရင်အဲ့လိုလုပ်လဲရတယ်နော်ဒီလိုလဲလုပ်လို့ရတယ်နောက်တနည်းဆရာတို့သိထားတာတခုရှိရင်နောက်တနည်းကတော့ဘာမှမပေါ့ဒီလို hash လိုမျိုးပဲ hash လိုလုပ်ဖို့အတွက်ဆိုဆရာတို့ကဘာလို့မဆို polyline နဲ့အရင်လိုက်ဆွဲလိုက်မယ် pl enter နဲ့ကိုဆွဲမဲ့နေရာဒီနေရာစပါနော် okay ဒီနေရာစလိုက်မယ် click နော် click ဒါ polyline နဲ့လိုက်ကောက်တာနော် click နော် click polyline ကသိရနော် polyline command တော့သိပြီးသားပါတနည်းအားဖြင့် line တွေ segment line တွေကိုဘာလို့ပေးလဲ set type ဖြစ်အောင်ဆက်ပေးတယ်ဒီမှာဆုံးသွားပြီ okay click ပြီးရင် enter နှိပ်ချလိုက်ပြီးလို့ရှိရင်အဲ့ဒီကောင် move လုပ်လိုက်အပြင်ကိုဆွဲထုတ်လိုက်ဒါဒီဆယ်တို့လိုချင်တဲ့ area ပဲလေအဲ့လိုဆယ်တို့ကအဲ့ဒါဆိုရင်ဘာလို့ရလဲ hash ချယ်မနေနဲ့ဒီမှာတခုထူးဆန်းတာရှိတယ် polyline ဆိုတဲ့အတွက်ကြောင့်မို့လို့တဲ့ဆရာတို့ကတဲ့ control 1ကိုဖွင့်ချလိုက်တဲ့ပြီးရင်ဒီမှာ click နှိပ်လိုက်ရုံပဲနော် click နှိပ်လို့ရှိရင်ဒီမှာကျ3384အတူတူပဲဆိုတာ area တက်ပြီနော်အဲ့လာတော့ကိုကြိုက်တဲ့နီးနဲ့လုပ်ပါတကယ်လို့မှကိုကမကျင်နဲ့နှွဲကျင်လို့ hash လုပ်ချင်လဲရတယ်လေဆရာတော့ hash ဆက်ကြလိုက် h enter နဲ့ဘာလုပ်မလဲ okay ဒီမှာပဲ click နှိပ်ချလိုက်ပြီးရင် enter နှိပ်ချပြီးတော့ပြန်ပြီးတော့ဗာလဲ list နဲ့လုပ်လို့ရတယ် list list command နဲ့ဒီ hash ကို click နှိပ်လိုက်ရင်လည်းအတူတူပါပဲဘယ်လောက်လဲ3384 square inches တွေ့လားအရင်မှတယ်နော် okay ဒါလေးကဆရာတို့က area တွေကို wrong area ကိုတွက်ချင်လို့ရှိရင်ဘာလုပ်လို့ရလဲဆိုဆရာတို့ကတနည်းအားဖြင့် command တွေအများကြီးရှိပါတယ်နော် okay ဒီ user လေးကိုကြည့်ပြီးတော့တနည်းအားဖြင့် area တွက်နိုင်ကြမယ်လို့ထင်ပါတယ်နော် okay အားလုံးကိုကျေးဇူးတင်ပါတယ်ဗျာ